哎，好评，哎，超喇叭，超喇叭，哎，超喇叭，哎，啊，他那边来吧，那别的苗子，咱说咱家分的哈，咱哎，咱家分下来，来，就就表面了，妹妹。哎，五百多来着。အခုပုံမှန်ကနှစ်ခုလေအာနှုတ်ခေရယ်ကိုထိလိုက်ရတယ်နှစ်ခုမိုင်းလေးနဲ့ချပြီးတော့လည်းဒီအပြာကြီးပြားကြီးရအောင်ချစ်ပေါ်မှာသူ့ဖေးဝမှာတင်ရတယ်ဘာလို့ပေါ်လာလဲဘာလို့ပေါ်လာလဲဘာလို့မအော်လဲဆိုတော့အကြောင်းပြချက်ရှိတယ်ဟို तू ကဒီလိုမျိုးအော်လို့ရှိရင်ပြောလို့ရှိရင်အဲဒီအခုအသက်အနည်းငယ်ဖြစ်ဖြစ်စေဆောင်မွေးပြနေတဲ့အချိန်မှာပဲဖြစ်စေဆောင်မွေးကြမယ်အဲပြီးတော့အချိန်ရေးဆိုလည်းဘာညာပေါ့အဲ့တော့ကခလေးဆိုတော့အချိန်ရေးပိုင်ညာမေးရလေရေးဆိုလို့ရှင်လည်းကြချုံဘာညာဒီလိုမျိုးချိန်ချောက်လို့မအောင်ခဲ့ရပါဟုတ်ကဲ့အဲ့ဒါချိန်ချောက်လို့ပါလေရေးစကားကိုပြောခဲ့တယ်ပေါ့အဲ့လိုမဟုတ်လားအခုလောလောဆယ်တော့တို့ကဘာမှမမေးသေးဘူးလေမီဒီယာတွေကိုအရန်အားနာရဲဆောင်နေတာနေလဲပူတော့လေအဲအရင်ထွက်ပြီးတော့ဖြေလိုက်တာပါဟုတ်တို့ကတော့နောက်ထပ်တစ်နာရီနှစ်နာရီကြာအောင်ပဲပြောပါတယ်ဟုတ်ကဲ့ရှင်ကဲဗျာညီမလေးအခုပဲတစ်ခါကြည့်ပါညီမလေးအခုဟိုစိုးရင်ရနေတာပေါ့နော်ဥမာချင်းတောင်ပါပြီတော့ညီမလေးကြုံပြီလားဟိုဘလောက်ကိုအခုဖေးရစိုးရင်နေဆိုပါလေဟောအရင်ပြောအောင်လားတော့ဖေးရတော့စိုးရင်ပါတယ်ဖေးကြီးအနာပြူကိုလည်းအားလုံးကြည့်ပြီးကြပြီထင်ပါတယ်အဲဖေးရသူတကယ်တမ်းဖြစ်လာခဲ့ရင်ပို့ပို့ဘက်ကနေပြီးတော့အဆုံးဆုံးဒီရက်တီပြီးတော့သူကပါပါဝင်ပြီးတော့လှုပ်ဆောင်ပေးမယ်လို့ပြောပါတယ်ဟုတ်ကဲ့ရှင်ညီမညီမဒီနေ့ရောသူအကြောင်းကိုပြောပြသေးလားစကန်ထဲမှာလည်းပြောရယ်စကန်ထဲမှာလားဒီအမတွေအကုန်လုံးလားဒါမပြောရသေးပါဘူးဟုတ်ဟိုကိုတို့ရေဟိုပေါ့အင်တာဗျူးလို့ရအောင်ညီမဒီအမတွေအကုန်လုံးပေါ့နော်အခုညတောင်းပြီးတော့ခေါ်တာပါတို့မှလည်းအကြောင်းပြုဆောင်ရှိရတာဒါမှမဟုတ်တို့ကိုမျက်နှာမပြနိုင်တဲ့အတွက်ကြောင့်မက်စလေးအုပ်ပြီးတော့လာခဲ့ရတာပါဟုတ်ကဲ့ပါရှောက်ကဲ့ရှင်ညီမလေးကစစ်စစ်ပေါင်းအလုံးဘယ်နှယောက်လဲညီမတို့မက်စအုပ်လား1ယောက်2ယောက်3ယောက်4ယောက်လေရဟိုနောက်မှာတက်အောင်နော်5ယောက်ပေါ့ဟုတ်လား5ယောက်မင်းမိမိကိန်းခိုင်းပါလား6ယောက်6ယောက်ပါရှင်ဟုတ်ဆောင်းညီမနဲ့ဆို9ယောက်ပေါ့ဟုတ်ဟုတ်ကဲ့ပါနောက်တစ်ကောလူတွေများရှိသေးတယ်ညီမကိုဆက်သွဲလူတွေများဟုတ်အဲအဲ့လိုမျိုးလားအဲ့လိုမျိုးတော့မရှိဘူးရှင်လေဒါမဲ့group ဖွဲ့တာလေအဲ့ဒီမှာကြံခဲ့တဲ့အမကြီးရှိသေးတယ်သူတို့ကြောင့်တချို့အကြောင်းတနေတချို့ကြတော့ဒီနေ့မအားတာနဲ့မိသားစုကိစ္စတွေနေပေါ့နော်ပတ်သက်ပြီးတော့မလိုက်လာတာပါဟုတ်ခဏနေပြောင်းမလိုက်ဖြစ်တာပေါ့ခဏနေပြောင်းဝင်ရမှာပါဟုတ်သူတို့ဘက်ကရဲနေဘက်ကရောညီမလေးရဲ့ဒီအခုတိုင်တဲ့ချက်တွေပေါ့ကြီးကြီးပြူနဲ့သူတို့ဟိုလက္ခဏာမျိုးရှိလားဘလို့ပုံစံညီမကိုတွားပြီးတော့သူတို့ကနေပြီးတော့ဟို against ဖြစ်စေတဲ့မေးခွန်းမျိုးတွေပြန်မေးတာအဲ့လိုမျိုးကြီးမမေးသေးဘူးရှင်အဲ့လိုမျိုးကြီးမမေးသေးဘူးအော်ဒါမဲ့သူတို့ချီရတာလေရဲစခန်းရှိမှဒီလိုမီဒီယာရေးစုစုပြေပြေဖြစ်နေရမကြိုက်ဘူးထင်တယ်ညီမတို့နှဲလောက်ခိုင်းနေဒါပေမဲ့ညီမပြောလိုက်တယ်ဟိုအထဲဝင်တာမဟုတ်ဘူးအရှိမအားလုံးဆောင်ခိုင်းတဲ့အတွက်အကိုတို့အတွက်ဘာမှထိခိုက်မှုမရှိဘူးလို့ပြောလိုက်ပါတယ်ဟုတ်အဲ့မှာ